အားလုံးပဲမင်္ဂလာပါအခုကျွန်မ blind box တစ်ပေါက်ပြမှာဖြစ်ပါတယ်အခုကျွန်မဖောက်ပြမယ့် blind box ကတော့ pizza blind box ဖြစ်ပါတယ်ဒီ pizza blind box ကိုကျွန်မဖောက်ပြမှာဖြစ်ပါတောင်းပြန်သွားကြလိမ့်တော့ကကျေးဇူးဒါကကျတော့ကျွန်မဖောက်ပြ pizza minga blind box ပြီးရင်အနောက်မှာကျ pizza design လေးလေအဲ့လေကျွန်မပေါက်ချင်တဲ့ pizza design လေးကကျတော့ cheese subscribe လေးလုပ်ခဲ့ကြဟုတ်တယ် just subscribe နဲ့တိုင်းလေးတက်ခဲ့ဒီမှာဖုတ်လိုက်တာလေးဟုတ်တယ်ဖောက်လိုက်တာဒါလေးပောက်ပဲ80ရာလေးနော်အခု9 subscriber ရှိသွားပြီထမ်းပြအောင်100လောက်တော့လုပ်ခဲ့ pizza ရယ် salad ရယ် salad တော့မကြိုက်ဘူးလား pasta ရယ်pasta မကြိုက် chicken ရယ်ပြီးဒီ secret 3ခုလေးရယ်ကြိုက်တာတင်းနဲ့ပြလိုက်မယ်ကိုမြင်ရမယ်ဒီမှာအခုကြိုက်တယ်ဒီမှာပြမယ်ဒီဟာလေးရယ်ပြီးရင်ဒီ chicken လေးရယ်ဟုတ်တယ်နော် butter pasta ဒါ chicken လေးဒီဟာလေးရယ်ပြီးကျန်တဲ့ဟာပေါ့နော်ဟုတ်ကဲ့ဖောက်ပြီနော် comment လေးလည်းမှန်းခဲ့ကြအောင်ဘာလိုအပ်ချက်ရှိလဲအဲ့ဒါတင်းတော့ဘာဖောက်ချက်ခဏအကပ်ပါလားကပ်မှာပါဟုတ်မသိတော့ငါအေးပေးကပ်ပါပါဒီမှာပတ်ထားတာဟောဟုတ်တယ်ပတ်ထားတာတိချခွာတာဟုတ်တယ်ကဲပါဦးကျမအမကလက်စူလိုက်ဘယ်လိုဖောက်ပါမလဲအရင်ကြည့်မှာလားအရင်ပြလို့မကြည့်နဲ့ပြဟိုင်ဆက်ရမလို့ကျမတို့အကုန်စားရောရှုပ်တယ်ကွာကမကြည့်တော့ခွာနေရတယ်ဒီကိုက9 subscriber ရှိပါတယ်ဟုတ်တယ်နော်ဟုတ်တယ်9 subscriber ပြီးတယောက်ပဲလုပ်ခဲ့ကြတယောက်ပဲလားတယောက်ပဲထမ်းပြရင်တော့မိုက်ထမ်းကြားလို့ရှိရင်10ဖြစ်သွားပြီအားလုံးပဲကဲကနေ9ထိအောင်ခုပဲ ဟာလေးမလေးကြည့်စရာလေးဘာလဲဒီမှာကကငါဘယ်လိုကြည့်ရမှာတော့စိတ်ညစ်ဒီဟုတ်တယ်ခွာပေးမယ်ဘာပီဇာလေးတော့မသိဘူးပါစတာတော့မလုပ်နဲ့ပါစတာတော့မကြိုက်ပါစတာတော့မလုပ်နဲ့ပါစတာတော့မကြိုက်ဘူးဆလတ်ပူဆိုဘာလဲဖလီဒုက္ခစိတ်စီဒီမှာငါဖတ်ကြည့်လိုက်ဘာလို့ secret pizza လား crab pizza အဲ့ဆိုရင်ခုနလေးဒီမှာလေးပါစတာ crab pizza နော် crab pizza အဲ့ဒါကဒီဟာလေးဟုတ်ဒီမှာပါ secret လေးအမလေးတော့ဒီမှာလည်းငါ pizza ကဲရပါပြီကဲအားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုကြည့်နေတဲ့အတွက်ကြောင့်မလို့ကဲနောက်တစ်ပုတ်ထပ်ဖောက်ပြမယ်ကဲပေးတန်းအခုတစ်ခါလေးဖောက်လိုက်တော့နောက်ကဲသူရ